아름다운 미글라와시, 주례우 라이트 시즌한 내조조 라이바라시, 디니저가로 프라마즈온 디니버노, 타타 소리 아까운가, 마니룡가 디니하레 에자마리바, 디피제 에자마리아 자로, 디 마네 또나이 라우지버노, 두 사이나가 푸네체마, 택시 드시 야우라비로마, 거머니니아 센라레보. 그럼 거머니리 봉지알레, 뉴엔바레 봉리, 빠우자네 두가, 사이나 코비로 미로운 비레, 비로, 들어가 바이사레보노 서로 안에 테메오 차비라이데 들어 루예베 사자에 비레 비어 들어 카나 메인진에 되 들어 니야 비라이데 보노 에포 들어와 양고 변진에 되 칼람에 펴베바 벼레 모레레요 디 여자 글이 도마 욕라 비로 마 잡보 먀 비로 에이 까마레요 메레 보노 쫓라 소라네 투가 쉬레 보 다음에 사이마로 마 사오네 타차네 마 사오고 벼라이데 라레 루리 오지 라이다네 투가 띠 도라 보노 다 타옹 지베고 트외 묘빈가 짜인파오 마레 디야몬 푼타레 KTV เนี่ยတွေ့တဲ့ဟိုခန်းကလူတွေဆိုပြီးတော့သူကရေးထားတယ်ပေါ့အဲ့တော့ကောင်မလေးတွေကလည်းသိပြီးတော့အခန်းထဲမှာကြောက်ပြီးတော့သူ့ကိုကဲပါပေါ့နော်သူတို့ရန်ကုန်ပဲပြန်ကျင်တယ်ပေါ့ဖြစ်စဉ်ကကြတော့ဒီကောင်မလေးတွေကရန်ကုန်ကနေပြီးတော့တငယ်ချင်းတယောက်ကဆက်ပေးလို့ဒီမှာ KTV เนี่ยပြရဆိုင်တွေ့ထားတဲ့ဆိုင်မှာအလုပ်ရမယ်တချင်းထည့်ပေးရမယ်အရက်ငယ်ပေးရမယ်ပေါ့နော်လာစားလဲကောင်းတဲ့ bonus လေးရမယ်ဆိုပြီးလိုက်လာတာပေါ့ဒီရောက်တော့မှသူတို့ကိုသူတို့ကချင်းချောက်ပြီးတော့မှသရုပ်ဆန်းလမ်းပါပဲနေခိုင်းတယ် ရေလို့ထွက်ပြင်းလဲတက်ပြစ်ပဲပေါ့သူတို့မှအဖွဲ့စည်းတွေပိုင်လို့အတွက်အမှုမဖြစ်နိုင်ဘူးဆိုပြီးတော့ချင်းချောက်ပြီးတော့ခိုင်းတယ်အဲ့တော့သူတို့ကသူတို့ဂျိုတင်ကိုယူထားတာရဲ့ခရီးစိတ်ခြေဘွေ9000ဘိုးကြည့်အောင်ပေါ့နော်သူတို့နေပေးရတယ်ပေါ့အဲ့ဒီလူတွေနဲ့တွေ့လဲတွေ့ပေးပြီးတော့ ရှင်တော့ကောင်မလေးတွေကမလိုက်ချင်းဟိုဘက်ကလည်းသူတို့ရှိမှာဟိုချင်းချောက်တယ်ပေါ့နော်သူတို့ပိုင်တဲ့ပုံစံလောက်ပြတယ်နောက်ဆုံးပိုင်လို့ရှိရင်လည်းလုတ်ကြည့်လိုက်ပေါ့ဘယ်နှုတ်ရဲ့ဒီလုပ်ငန်းတွေပါပိတ်သိမ်းလို့ရအောင်ငါတိုင်မယ်ပေါ့နော်နောက်ဆုံးဟိုလူကုန်ကူးကျိုင်းတို့လူကုန်ကူးရဲတွေကိုဖုန်းဆက်ပြီးတော့မှဖြည့်ရှင်းပေးလိုက်လို့အစဉ်ပြေသွားတယ်အဲ့တော့ကောင်မလေးတွေကိုလည်
그러 다래 보. 디가 솔로 진나가 레 피마가 리브요 알로가 샤파라 시바이 에노이 아심 비로 디네 쩨마 웅웨 까오네 소 비로 욕 라래 두리고 보노. 디로 묘 마피 메 니로 아메 소 체인 쳐 비 로카이나 비로 알로가 가옹몽 뱌따 에로 맹클레 리 야지 고 레 뻬씨 니레 뻬씨 세레 디로 묘 뻬뜨사 칸 니고 띠에 웬 니바 푸엔 괴 베따 라 하 부두 마 따온 시바 드레 소 비로 두가 예 차레 디 포스 레 고 소 옌 자, 라이크 로드 해 두가 1000 1000 조 시비 셰어 해 두래 1000 조 시 도와이 보노 커먼 이 소에 3000 조 시래 그래서 엄마 래 두고 어 디 묘 더미 고 보노 레이저 래 니네 삐로 에리 에리 묘가 아친 니 장고 래 커먼 베 차래 두 래 띄야 바래 โอเคပါအခုတင်ဆက်ပေးမယ့်ရုပ်တံလေးကကြတော့ကျွန်တော်တို့ပုံမှန်ချိန်ဒီမှာဆိုရင်မြင်ရခဲ့တဲ့မြင်ွေးမျိုးပေါ့နော်။ဘာလဲဆိုတော့နာကလူမျိုးတို့ရဲ့ရိုးရဘုံကျွန်းတီးဖို့အတွက်တစ်တုံးကြီးကိုလူမျိုးတွေအားတပြိုင်တည်းတောကနေပြီးတော့ရွာကြီးဆွဲနေတဲ့မြင်ွေးဆိုပြီးတော့တင်ထားတယ်။ဟိုစီလုံးကြီးနေခွန်အားတဲ့သူကလည်းဒါ credit ပေးပြီးတော့တင်ထားတာမဟုတ်နော်။ကောင်းကောင်းဆိုရဲအကောင်ကဒါပြီးခဲ့တဲ့နေ့ကနေတင်ထားတာ။ DVD 파일이어서အခုအချိန်ကြီးကြည့်တဲ့သူက 3000 နီးပါးရှိသွားပြီရှယ်တဲ့သူဆိုရင်တော့ຢာခဏန်းရှိသွားပါပြီရှင်ဟုတ်ကဲ့ပါလူမျိုးဘာသာအသားရောက်အစင်စဲဘာခွဲခြားမှုမှမရှိဘဲနဲ့ဒီဂီတာနဲ့အတူစီမျောပြီးတော့ပေါ့နော်စီးချက်စီးချက်နဲ့ညီကနေကြတဲ့ဟာကဒါကြည့်တဲ့သူတွေကိုပါကြည်နူးပျော်ရွှင်ပြီးတော့မှဟိုဟိုပါလိုက်က ကျင်စိတ်ဖြစ်စေတဲ့ရုပ်တံလေးပေါ့နော်ဒီရုပ်တံလေးကိုကလက်ခုပိုးဆိုတဲ့ပေ့ချ်ကနေပြီးတော့ရင်ဘက်ကကျင်ထားတာအခုအချိန်ကြီးကြည့်ရသူတသန်းကျော်နဲ့ရှယ်တဲ့သူဆိုရင်တသောင်းခွဲကျော်ရှိသွားပါပြီဆိုတော့ဒီရုပ်တံလေးကိုဖွင့်ပြရင်လည်းဒီနေ့ထူးထူးအွန်လိုင်းစီစဉ်ကိုနှုတ်ဆက်လိုက်ပါရှင် Thank you.